ဟိုးတစ်ချိန်တုန်းကအနောက်ဘက်တိုင်းပြည်တစ်ခုတွင်မိဖုရားကြီးတစ်ပါးရှိလေတယ်။သူမတွင်အလွန်လှပသောသမီးတော်တစ်ပါးရှိပြီးသမီးတော်ကြီးပြင်းလာသည့်အခါအလွန်ဝေးကွာသောနိုင်ငံတစ်နိုင်ငံမှမင်းသားတစ်ပါးနှင့်လက်ထပ်ရန်သတ်မှတ်ထားခဲ့သည်။လက်ထပ်ရန်အချိန်ရောက်လာသောအခါမိဖုရားအိုသည်သမီးတော်အတွက်ရွှေငွေဖြင့်ပြုလုပ်ထားသောအိုးကွက်များလက်ဝိရတနာများနှင့်မင်းသမီးအတွက်တင့်တော်သောအဖိုးတန်ပစ္စည်းများကိုပြင်ဆင်ပေးခဲ့သည်။ထို့သောပြုလုပ်ပေးခဲ့ခြင်းမှာသမီးတော်ကိုအလွန်ချစ်မြတ်နိုးသောကြောင့်ဖြစ်သည်။ထို့အပြင်သမီးတော်ကိုလမ်းခရီးအတွင်းလုံခြုံစွာပို့ဆောင်ရန်အစီကံမင်းကလေးတဦးကိုလည်းခန့်အပ်ပေးခဲ့သည်။ခရီးအတွက်သူတို့နှစ်ဦးစလုံးအားမြင်းတကောင်စီပေးအပ်ခဲ့ပြီးသမီးတော်ရဲ့မြင်းကိုဖဲလက်တာဟုခေါ်ကြသည်။ထိုမြင်းမှာစကိုင်းပြောနိုင်သောမြင်းဖြစ်သည်။ခရီးထွက်မိအချိန်ရောက်လာသောအခါမိဖုရားအိုသည်မိမိအခန်းထဲသို့ဝင်ကလက်ချောင်းကိုဓားဖြင့်ထိုးပြီးသွေးထွက်အောင်လုပ်ခဲ့သည်။ထိုသွေးဆံများပါသောအဝတ်စာတစ်စကိုသမီးတော်အားပေးအပ်၍ဒီအဝတ်စာကိုတေချာစွာထိမ့်ထားပါလန်ခီကြီးမှာသမီးအတလအကူအညီဖြစ်လာလိမ့်မယ်ဟုပြောကြားခဲ့သည်မိခီနှင့်သမီးသည်မျက်ရည်များဖြင့်နှုတ်ဆက်ကာခွဲခွာခဲ့ကြသည်သမီးတော်သည်အဝတ်စာကိုရင်ပတ်အသွင်းထဲကမြင်းပေါ်တက်ပြီးမိမိလက်ထက်မိမင်းထိုက်ထန်သို့ခရီးစတင်ခဲ့သည်ခရီးအတန်ကြာသွားလာပြီးနောက်မင်းသမီးသည်အလွန်ရေငတ်လာသဖြင့်အစီကံမင်းကလေးအားအနီးရှိချောင်းမှရေယူပေးရန်တောင်းဆိုခဲ့သည်သို့သောမိန်းကလေးကရေတောက်ကျင်ရင်ကိုယ်တိုင်ဆင်းတောက်ငါကတင်းရအလုတ်သမားမဟုတ်ဘူးဟုပြန်လည်ပြောဆိုခဲ့သည်မင်းသမီးသည်သဘောထားပြော့ပြောင်သူဖြစ်သောကြောင့်ဘာမှပြန်မပြောဘဲကိုယ်တိုင်မြင်းပေါ်မှဆင်ကာချောင်းသားတွင်ငုံညွေရေတောက်ခဲ့သည်အိုဘုရားကြီးဒီအရာကိုမိခင်သိသွားရင်သူမရဲ့နှလုံးသားဟာနှစ်ပိုင်းကွဲသွားလိမ့်မယ်ဟုမင်းသမီးစိတ်ထဲတွင်ညှိသွားခဲ့သည်နောက်တစ်ချိန်ထပ်မံရေငတ်လာသောအခါအခြားချောင်းတစ်ခုသို့ရောက်လာခဲ့သည့်ထပ်မံရေတောင်းဟာအစီကံမင်းကလေးမှထပ်မံညှင်းဆဲစကားချင်းညှင်းဆန်ခဲ့သည်ထိုအချိန်တွင်မင်းသမီးရေတောက်နေစဉ်မိခင်ပြီးခဲ့သောသွေးဆက်သုံးဆက်ပါသောအဝတ်စသည်ရင်ဘတ်မှလွတ်ကြကာရေထဲသို့မျောသွားခဲ့သည်မင်းသမီးမတိလိုက်တော့လဲအစီကံမင်းကလေးကထိုအရာကိုမြင်ပြီးဝမ်းသာအားရဖြစ်သွားခဲ့သည်အခုတော့မင်းမှာမိခင်ကကာကွယ်မှုမရှိတော့ဘူးဟုစိတ်ထဲတွင်တွေးကပျော်ရွှင်နေခဲ့သည်ထို့နောက်အစီကံမင်းကလေးကမင်းသမီးအားအဝတ်စားများကိုချွတ်စေကမိမိအတွက်ဝတ်ဆင်ကမင်းသမီးကိုတော့အလုတ်သမားအဝတ်စားဝတ်ဆင်စေခဲ့တယ်ထို့အပြင်ဒီအရာကိုဘယ်သူမှမပြောဘူးဟုကောင်းကင်အောက်မှကျိန်ဆိုပါမကျိန်ဆိုရင်သေမယ်ဟုချိန်ချောက်ခဲ့သည်မင်းသမီးမှာအသက်ရှင်ရန်အကျကျိန်ဆိုလိုက်ရသည်ဖဲလက်တာမြင်းမှာအရာအလုံးကိုညင်တွေ့သိရှိထားပါသည်ထို့နောက်အစီကံမင်းကလေးသည်ဖဲလက်တာမြင်းကိုစီးပြီးမင်းသမီးအဖြစ်ဟန်ဆောင်ကမင်းသမီးအစ်စ်မှာအလုတ်သမားမြင်းပေါ်စီရင်လိုက်ပါခဲ့ရသည်နောက်ဆုံးတွင်သူတို့သည်မင်းသားရဲ့နန်းကြောင်သို့ရောက်ရှိခဲ့ကြသည်ကြီးမားသောအခမ်းအနားဖြင့်ကြိုဆိုခံရသည်မင်းသားသည်အစီကံမင်းကလေးကိုမိမိရဲ့မင်းသမီးဟုထင်မှတ်ကမြင်းပေါ်မှချီထောင်ပြီးနန်းတော်အပေါ်သို့ခေါ်ဆောင်သွားခဲ့သည်မင်းသမီးအစ်စ်မှာတော့နန်းတော်အောက်ကွင်းပြင်တွင်တရားထဲကြံရစ်ခဲ့သည်မင်းသမီးအတုသည်ဖဲလက်တာမြင်းကစကားပြောနိုင်ပြီးအမှန်တရားကိုဖော်ထုတ်နိုင်ပြီးကိုကြောက်ရွံ့သဖြင့်မင်းသားအားချစ်ခင်ရပါတော့ခမင်းကျွန်မကိုစိတ်မကောင်းစေတဲ့အရာတစ်ခုကိုဖယ်ရှားပေးပါနော်ဟုတောင်းပန်ခဲ့သည်မင်းသားကလည်းတင်လိုချင်တာကိုကျွန်ုပ်ဝမ်းမြောက်စွာလုပ်ပေးပါမယ်ဟုပြန်လည်ဖြေကြားခဲ့သည်ထို့နောက်မင်းသမီးအတုသည်မိမိစီးလာခဲ့သောဖဲလက်တာမြင်းအားတတ်ပေးရန်တောင်းဆိုခဲ့သည်ဖဲလက်တာမြင်းသည်ထိုသို့ဖြင့်အသက်ခံလိုက်ရသည်သမီးတော်အမှန်သည်ထိုသတင်းကိုကြားသိသွားသောအခါအလွန်ဝမ်းနည်းကြေကွဲသွားခဲ့ပြီးတားသက်သမားကိုရွှေတစားပေးကဖဲလက်တာရဲ့ဦးခေါင်းကိုငါနေ့တိုင်းဖြတ်တန်းရတဲ့မြို့တကားအောက်မှာချိတ်ထားခဲ့ပါဟုတောင်းဆိုခဲ့သည်တားသက်သမားလည်းသဘောတူပြီးဖဲလက်တာမြင်းဤဦးခေါင်းကိုမြို့တကားကြီးအောက်တွင်ခိုင်မာစွာချိတ်ထားခဲ့သည်နောက်တနေ့မနက်တိုင်းညနေတိုင်းမင်းသမီးသည်ငန်းများကိုထိန်းချောင်းရင်းထိုမြို့တကားကြီးအောက်မှဖြတ်တန်းသွားရလိမ့်ရှိသည်ထိုအခါသူမသည်ဝမ်းနည်းစွာအိုးဖဲလက်တာရေဒီမှာချိတ်ထားခံနေရတာကိုကြည့်ရတာနာကျင်လွန်းလာတယ်အိုးဒီအချင်းတွေကိုမိခင်တိသွားရင်သူမရဲ့နှလုံးသားဟာနှစ်ပိုင်းကွဲသွားလိမ့်မယ်ဟုပြောလိမ့်ရှိသည်ထို့နောက်ငန်းများကိုမျက်ခင်းမြင်သို့ခေါ်ဆောင်သွားကသူမသည်ရွှေရောင်စပင်ရှည်များကိုဖြန့်ချကစပင်ကိုဖီးသိမ့်လေချီလိမ့်ရှိသည်ငန်းထိန်ကောင်လေးကွန်ရက်သည်သူမရဲ့တောက်ပလှပသောစပင်ကိုမြင်ပြီးစပင်ကချောင်းလောက်ဆွဲနှုတ်လိုက်ခြင်းတဲ့စိတ်လာခဲ့သည်ထိုအချိန်တွင်မင်းသမီးက
လေပြင်းရေကိုရက်ရဲ့ဦးထောက်ကိုယူသွားပါငါစပင်ကိုချီပြီးချိန်အထိသူ့ကိုလိုက်ဖိုင်းခိုက်လိုက်ပါဟူတဘာဝကိုတောင်းဆိုလိုက်သည်ချက်ချင်းပင်လေပြင်းတိုက်ခတ်ကကိုရက်ရဲ့ဦးထောက်ကိုလေထဲသို့ယူဆောင်သွားခဲ့ပြီကိုရက်ကဦးထောက်လိုက်ဖမ်းနေရချိန်တွင်မင်းသမီးဟာစပင်ကိုချီပြီးလားဖြစ်သွားခဲ့ပြီထိုကဲ့သို့နေ့တိုင်းဖြစ်နေတာကြောင့်ကိုရက်သည်စိတ်မကောင်းဖြစ်လာပြီးနောက်ဆုံးတွင်မင်းကြီးထံသွားရောက်ပြောပြခဲ့သည်မင်းကြီးသည်ကွန်ရက်ရဲ့ပြောပြချက်ကိုကြားပြီးတန်တရာဝင်လာကနောက်တစ်နေ့မနက်တွင်မြို့တကားအောက်မှချောင်းမြောင်းကြည့်ရှုခဲ့သည်သူသည်မင်းသမီးအစ်စ်ကဖယ်လက်တာမြင်း၏ဦးကောင်းနဲ့စကားပြောနေတာကိုမြင်တွေ့ခဲ့ပြီးမျက်ခင်းမြင်တွင်စပင်ဖီးနေစဉ်လေမြင်းဖြစ်ပေါ်လာတာကိုလည်းကိုယ်တိုင်မြင်တွေ့ခဲ့သည်ထိုအရာအားလုံးကိုမြင်ပြီးနောက်မင်းကြီးသည်အမှန်တရားကိုနားလေသဘောပေါက်သွားခဲ့သည်ညနေပိုင်းတွင်မင်းကြီးကမင်းသမီးအစ်စ်ကိုတယောက်ထဲခေါ်ကဘာကြောင့်ဒီလိုလုပ်ရတာလဲဟုမေးမြန်းခဲ့သည်မင်းသမီးကကျမဟာကောင်းကင်အောက်မှာကျိန်ဆိုရတဲ့အတွက်မြင်သူတယောက်ကိုမှမထျိုးနိုင်ဘူးဟုဖြေကြားခဲ့သည်မင်းကြီးကသူမကိုမီးဖို့အရွှေ့ကိုခေါ်ဆောင်ပြီးနောက်လူကိုမပြောနိုင်ရင်ဒီမီးဖို့ကိုတော့ပြောလိုက်ပါဟုဆိုခဲ့သည်ထိုအခါမင်းသမီးသည်မီးဖို့ကိုရင်ဖွင့်ကမိမိသည်မင်းသမီးထီ၍အစေကံမိန်းကလေး၏လိမ်မာချက်နှင့်ငန်းထိန်မိန်းကလေးအဖြစ်နေရတဲ့ဝမ်းနည်းချက်များကိုအားလုံးပြောပြလိုက်သည်မင်းကြီးသည်မီးဖို့နောက်မှအရာအားလုံးကိုကြားနေခဲ့သည်ထို့နောက်မင်းကြီးသည်မင်းသမီးကိုမင်းသမီးအဝတ်အစားများဝတ်ဆင်စေသည်သူမသည်အလွန်တောက်ပလှပသောမင်းသမီးအဖြစ်ပြန်လဲပေါ်လွင်သွားခဲ့သည်မင်းကြီးကမင်းသားကိုခေါ်ယူပြီးတင်ထင်ထားရဲ့မင်းသမီးဟာအတုသာထစ်တယ်ဒီမှာရက်နေတာကတော့တင့်ရဲ့မင်းသမီးအမှန်ပဲဟုအမှန်တရားကိုဖော်ပြခဲ့သည်မင်းသားသည်အလွန်အံ့ဩသွားကမင်းသမီးအမှန်ကိုတွေ့မြင်သောအခါအယံဝမ်းသာပြီးသည်ဖြစ်သွားခဲ့သည်နောက်ဆုံးတွင်မင်းသမီးအတုကိုစစ်တမ်းပေးစေခဲ့ပြီးကြီးမားတဲ့အခမ်းအနားတစ်ခုကျင်းပကမင်းသားနှင့်မင်းသမီးတို့လက်ထပ်ကြသည်သူတို့နှစ်ယောက်သည်နိုင်ငံတော်ကိုငြိမ်းချမ်းစွာပျော်ရွှင်စွာအုပ်ချုပ်သွားကြသည်အမှန်တရားသည်အမြဲတမ်းအနိုင်ရတယ်ဆိုတာကိုပုံမြင်ကသင်ခန်းစာအဖြစ်ခြံထားခဲ့ပေသည်